အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကြအတန်ထွက်ဇလံကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးသွားမယ့်ဇလံလေးကတော့တောမုတ်ဆူဇလံတို့များအပိုင်းနှစ်ပဲဖြစ်ပါတယ်ခင်ဗျာစာရေးဆရာကြီးကိုပတ်ရဲ့တော်တွင်စွန်စားကန်ဇလန်းတို့လေးတွေကိုစုပေါင်းပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးဇလန်းတစ်ပုတ်အနေနဲ့အတ္တဆန်သူတို့ရဲ့ဏိဂုံလို့အမည်ရတဲ့မုံဆိုးဇလန်းလေးကိုနားဆင်ခံစားကြည့်ကြပါဦးနော်။တောကြောင့်တကောင်ဟာမကြီးပင်ပေါ်ကနေပြီးအောက်ကိုဆင်းရန်ကိုင်းတက်တစ်ခုပေါ်မှဟန့်ပြင်းနေပါတယ်။စောတိငါပြစ်မယ်။မုံဆိုးကြီး AB ကပြောတဲ့အတွက်မုံဆိုးစောတိဟာတော်ကြောင်ကောင်ကိုပြစ်ခတ်ရန်ချိန်ရွယ်ထားတဲ့လက်အတွင်းကတနက်ကိုမြေသွို့ဆိုက်ချလိုက်ပါတယ်။မုံဆိုးကြီး AB ရဲ့ပြစ်မှတ်လွဲချော်သွားတာနဲ့တော်ကြောင်ကောင်ဟာယုတ်ကြီးဆိုသလိုမြေပြင်ကိုခုန်ချပြေးလွှားသွားပါတော့တယ်။ပါတီကလည်းအသေးချာမပြစ်ဘူး။ကျွန်တော်တိတ်ဆာနေပြီ။အစာမစားရတာလည်း၃ရက်လောက်ရှိပြီ။မင်းကြီးပဲလားကွ။ငါလည်းမင်းလိုပါပဲ။ဒီတခါတော့ကျွန်တော်ပြစ်မယ်ဗျာ။မင်းမဲပြစ်ရမှာပါ။နာမလဲကြီးမမရှိတော့တာကိုဒီနောက်တော့စောအေဘီနဲ့စောထီတို့ဟာထိုနေရာလေးကနေထွက်ခဲ့ကြပါတယ်ဒါပေမဲ့လည်းလေးလံတဲ့ခြေလန်းတွေနဲ့ဖြင်းညင်းစွာရှောက်လာကြခြင်းဖြစ်ပါတယ်သူတို့နှစ်ဦးဟာမဟုရတော့တွင်အမဲလိုက်ရင်းနဲ့မျက်စိလည်းလမ်းမှားခဲ့ကြသူတွေဖြစ်ပါတယ်ဒါကအကြောင်းမဟုတ်လမ်းမှားခြင်းဟာတစ်ချိန်ချိန်မှာလမ်းမှန်ပြန်တွေ့နိုင်ပါတယ်ဒါပေမဲ့လည်းသားကောင်ပြစ်ခတ်မရတာကသူတို့အတွက်အဆိုးအဝါဆုံးဒုက္ခဖြစ်ပါတယ်အစာပြက်နေတော့နှုံးချိလာပါတယ်အလွဲလွဲအချော်ချော်တွေကများပြစ်မှတ်လွဲချော်မှုတွေကများလာပြီးတော့ကြည်တွေလည်းကုန်ပါပြီနောက်ဆုံးတော့တယောက်လျင်ကြည်တစ်တောင်သာကျန်ပါတော့တယ်ဒါကမှဆော့ဆော့ကမုတ်ဆိုးကြီး AB ရဲ့နောက်ဆုံးလက်ကျန်ကြီးကလွဲချော်သွားခဲ့ပြန်ပါတယ်မင်းကိုပဲအားကိုးရတော့မယ်ဒီလိုမျိုးမုတ်ဆိုးကြီး AB ကအာအင်ကုန်ခန်းစိတ်တက်ကြနေတဲ့ကြားကနေစောထီးကိုမျက်စောင်းထိုးကြည့်ပြီးတော့အာယူပြုံးပြရင်ပြောပါတယ်ဒီနောက်သူတို့နှစ်ယောက်ဟာတနုံတော်ဆက်ဘက်ကိုရောက်လာကြတော့တောကျက်တကောင်ကိုလှမ်းတွေ့ပါတယ်။ညနေဆောင်ပြီဆိုတော့အိတ်တန်းဝင်တောကျက်တွေဖြစ်ပါလိမ့်မယ်။မုတ်ဆိုးကြီးတွေရဲ့မျက်လုံးများကတောက်ပလာပါတယ်။စောထီးကလည်းအာအင်ချိနေနေတဲ့ကြားကလက်အတွင်းရှိတနက်နဲ့တောကျက်ကောင်ကိုထိုးချိန်လိုက်ပါတယ်။လွဲချော်ရင်မဖြစ်သူတို့နှစ်ယောက်အတွက်အသက်ဆက်ရှင်မှုလက်တလုံးမှာအာဟာရအနည်းငယ်လိုနေသည်မဟုတ်ပါလား။သူကလူငယ်ဆိုတော့အကြောင်းမဟုတ်ပေမဲ့လူကြီးတယောက်ဖြစ်တဲ့ပါတီ AB အတွက်ကအရေးကြီးပါတယ်။ဒါကြောင့်မို့ရှိသမျှအင်အားကိုလက်ညှိုးလေးမှစုစည်းလိုက်ပါတယ်။ပြစ်မှတ်ကိုငြိမ်သက်ပြီးလို့တွက်လိုက်ပြီးတာနဲ့မောင်းထိန်ခလုတ်ပေါ်တင်ထားတဲ့လက်ညှိုးလေးကိုအားတင်ပြီးကွေးလိုက်ပါတယ်။ဒင်းငနဲ့တနက်တန်နဲ့အတူမုံဆိုးကြီး AB လည်းတနုံတော့ဆက်ကိုပြေးသွားပါတယ်။ဟာမှန်သွားတယ်ကွာ။တော့ချက်ကောင်ကချက်ကောင်မထွေပဲလား။တွေးယူတန်းယူဖြစ်သွားခြင်းကြောင့်လားတော့မသိ။ထိုနေရာလေးကနေအတော်လှန်လှန်ခြုံပုံများနောက်ွယ်ကိုလမ်းဖြန်ပြန်တမ်းပြီးကျသွားပါတယ်။မုံဆိုးကြီး AB ကထိုနေရာလေးကိုပြေးလိုက်သွားပါတယ်။စောထီးဟာလည်းရှိသမျှခွန်အားကိုအာယုံစုစည်းစိုက်ထုတ်လိုက်ရတဲ့အတွက်မူးမိုက်ပြီးလဲကျသွားခဲ့ပါတယ်။စော AB ကသူတို့အတွက်ရိတ်ခါတော့ရချေပြီးဆိုပြီးခြုံွယ်နောက်မြေပေါ်ကိုပုံလျက်လဲကျပြီးတည်နေတဲ့တောကျက်ကောင်ကိုကြည့်ပါတယ်။မြင်လိုက်တာနဲ့ပဲစိတ်တက်အကြီးကျယ်ကျသွားရပါတယ်။တောကျက်ကောင်ဟာကြည်စံရဲ့အားကြောင့်အသားတွေတချမ်းလောက်နေနေဖွာလန်ကျဲနေပါတယ်ဒုက္ခပါပဲဒီကြက်ကောင်တချမ်းကိုသူတို့နှစ်ယောက်ဘယ်လိုလုပ်စားတော့မလဲသူတို့အတွက်ရှေ့လျှောက်သားကောင်ရဖို့ဆိုတာပို၍မလွယ်ကူတော့နောက်ဆုံးမှာတော့စောအေဘီလည်းဆုံးဖြတ်ချက်တစ်ခုချလိုက်ပါတယ်တချမ်းနဲ့ရှိတဲ့တောကြက်ကောင်ကိုသူပဲစားပါတော့မယ်စောထီကိုတော့မကြွေးလို့တော့ဒီလိုမိုက်ရိုင်းစွာတွေးလိုက်ပြီးတော့ထိုကြက်ကောင်တချမ်းကိုကြပြာကတိကောက်ယူပြီးတရင်တရင်နဲ့ထွက်သွားပါတယ်စောထီကိုလှည့်၍ပင်မကြည့်တော့ပေစောတီတယောက်မုတ်ဆိုးကြီး AB ရောက်လာလို့စောင့်ရင်းနဲ့ကျွန်တော်တို့တွေနဲ့ဆုံရချင်းဖြစ်ပါတယ်အတော်အသုံးမချတကူကောင်းဆန်တဲ့လူကြီးပဲလူကြီးတယောက်ဖြစ်ပြီးတော့ကိုထက်ငယ်သူကိုညှာတာတနာတဲ့စိတ်လည်းသူ့မှာမရှိဘလို့ပဲဖြစ်ဖြစ်စောတီကျွန်တော်တို့နဲ့တွေ့ဆုံတာဟာကံကောင်းခြင်းပဲဖြစ်ပါတယ်ကျွန်တော်နဲ့လင်းမြင့်လှိုင်တို့လည်းစောတီကိုဖေးမတွေ့ပြီးထိုနေရာလေးကနေခေါ်လာကြပါတယ်ကျွန်တော်တို့ဟာမုတ်ဆိုးကြီးထွက်သွားရလမ်းအတိုင်းရှောက်ခဲ့ကြတော့အတန်ငယ်ဝေးတဲ့မြေပြတ်နေရာလေးမှာမုတ်ဆိုးကြီးစောအေဘီကိုတွေ့လိုက်ကြရပါတယ်အတော်လေးလဲစိတ်မကောင်းဖြစ်မိရပါတယ်မုတ်ဆိုးကြီးအေဘီ
အသက်မရှိတော့ဘူးဖြစ်ပါတယ်။အာရင်ကုန်ခန်းပြက်လက်ပြီးတည်ဆုံးရခြင်းတော့မဟုတ်ပဲ။သားရဲကောင်တကောင်ကြိုက်ဖဲ့ကုတ်ခဲခံရခြင်းကြောင့်ဖြစ်ပါတယ်။ဒီမှာကြက်တစ်ကောင်ချီရတယ်ဗျ။ဟုတ်ပြီကိုပိုက်။စောအီဘီကကြက်ကောင်ကိုဆွဲလာတော့ကြက်တစ်ကောင်ကကြက်ကောင်ကိုဝင်ဆွဲရင်းနဲ့သူဆွဲငါဆွဲနောက်ဆုံးတော့အာရင်ကုန်ခန်းနေတဲ့မုတ်ဆူစောအီဘီတယောက်အခုလိုကြက်တစ်ကောင်ရဲ့လက်ချက်နဲ့တည်သွားရတာပဲ။သူသာကြက်ကောင်ကိုတကူကောင်းဆန်ပြီးယူမသွားပဲဒုက္ခရောက်နေသူချင်းစာနာစိတ်ထားပြီးတော့စောထီးစီပြန်လာမယ်ဆိုရင်ဒီအဖြစ်မျိုးကြုံရမှာမဟုတ်ဘူးဗျဟုတ်ကဲ့ပါခင်ဗျာအတ္တဆန်သူတို့ရဲ့ဏိကုံလို့အမိရတဲ့တောမုတ်ဆူဇလန်းတို့လေးကတော့ပြီးဆုံးသွားပြီဖြစ်ပါတယ်ဖြတ်မရတဲ့ကျိုးမြင့်လေးဆိုတဲ့တော်ရင်ဇလန်းလေးကိုလည်းနားဆင်ခံစားကြည့်ကြပါအောင်နော်ဖာတီရဲ့ကိုယ့်ရဲ့သားတပည့်ပဲပဲခွင့်လွှတ်လိုက်စမ်းပါဗျမုတ်ဆူကြီးစောဒီဗစ်ဟာအန်ကျိတ်နေရင်ကနေခေါင်းခါရမ်းပါတယ်ငငယ်တဲ့ကကြွေးမွေးစောင့်ရှောက်ထားတာပညာကုန်လည်းသင်ပေးပြီးသားဒီကြားတွေကကိုအာခံစော်ကားရေးသေးတယ်ကြည့်လေကျွန်တော်ကပညာကုန်သုံးရင်လည်းဒီပြိုင်ပွဲမှာဆရာစားချန်နယ်ဆိုပြီးဖြစ်မယ်ဘလောက်မှရိုင်းပြီးဘလောက်စော်ကားတယ်လဲတက်ပြစ်ဖို့ကောင်းတဲ့ကောင်အတော်လူပါဝါတယ်တကယ်တော့သူတပည့်ရွှေလင်းဟာပေါင်းလင်းတော်တွင်မုတ်ဆူအလုံးနဲ့အတံမွေးဝမ်းကြောင်ပြုတ်နေသူဖြစ်ပါတယ်။စောဒီဗစ်ကမုတ်ဆူစီကန်းကိုလိုက်နာပါတယ်။တစ်တော်သားငှက်တရိษံကာကွယ်ထိန်းသိမ်းရေးဥပဒေကိုတသဝီမသိမ်းလိုက်နာသူဖြစ်တဲ့အတွက်ရွှေလင်းအတွက်သားကောင်ရှားလာပါတယ်။ဒါကြောင့်လဲရွှေလင်းဟာသူ့ရဲ့ဆရာနဲ့အတူနေထိုင်ရခြင်းကိုစိတ်ဆင်းရဲခြင်းဖြစ်နေပါတယ်။ဒီအချိန်မှာမဟူရတော်မှမုတ်ဆူကြီးဥယဲကျော်တို့သားဖရှိကြပါတယ်။ဥယဲကျော်ဟာလည်းမုတ်ဆူတယောက်ဖြစ်ပေမဲ့ကျွမ်းကျင်တဲ့မုတ်ဆူစီကန်းရှိတဲ့မုတ်ဆူမျိုးတော့မဟုတ်ဒီတော့ဥယဲကျော်ဟာသမီးဖြစ်သူကိုဗန်းပြပြီးရွှေလင်းကိုမုတ်ဆူကြီးဒေးဗစ်ရဲ့ရင်ခွင်ကနေဆွဲထုတ်ပါတော့တယ်ဒီတော့လဲရွှေလင်းဟာမဘက်ပါလို့မိုက်ပြီးဖြစ်ပါတယ်မင်းမှားနေပြီမဟူရတော့မှတားကောင်နေပေါ်တာဟုတ်တယ်ရွှေလင်းဒါပေမဲ့ဗယံပရာပြစ်လို့မရဘူးမုတ်ဆူစီကန်းဆိုတာထားရတယ်မင်းလို့ရက်ကသူတို့သားဖွာစီးပွားရေးအတွက်မုတ်ဆူစီကန်းဖောက်ပြီးကိုကျင့်တရားပြတ်တာတွေလုပ်နေတာငါခွင့်မလွှတ်နိုင်ဘူးမင်းငါနဲ့ပြန်လိုက်ခဲ့ပေါင်းလင်းတော့မှမင်းအတွက်ပြစ်စရာတားကောင်ရှာတယ်ဆိုပေမဲ့ငါတို့ဆရာတပည့်နှစ်ယောက်အတွက်ကလုံလုံလောက်လောက်ရိတ်ခါရနိုင်ပါသေးတယ်ကွာဒါပေမဲ့ရွှေလင်းဟာကောင်းခါရင်တွင်တွင်ငင်းဆန်ခဲ့ပါတယ်ထို့ဒီကသူ့ရဲ့အကြောင်းပြချက်ဟာဥယဲကျော်ရဲ့သမီးနဲ့မခွဲခွာလို့ရဖြစ်ပါတယ်တွင်တွင်ခေါ်တွင်တွင်ငင်းနေတဲ့ကြားအကြီးအကျယ်စကားများခဲ့ကြပြီးတော့ဆရာဖြစ်သူကိုစိန်ခေါ်တဲ့အခြေအနေကိုပင်ရောက်ခဲ့ကြလိမ့်ခြင်းကိုကျွန်တော်တို့အသိဖြစ်ပါတယ်ဘလို့လုံးမလဲကိုလင်းမုတ်ဆူကြီးအရန်တော်သားထွက်နေပြီဘယ်တက်နိုင်မှမလဲတကယ်တော့ဆရာတပည့်ဆိုတာထိတ်တက်ရင်ဆိုင်ပြီးရှင်ပြိုင်မှုမသိမိဘူးပေါ့ဒီလိုနဲ့ပဲနောက်တနေ့မှာချင်းစုထားတဲ့ပြိုင်ပွဲနေရာမှာတော့ဆရာတပည့်နှစ်ယောက်စုံရပါတယ်ကဲစောဒီဗစ်မင်းနဲ့ရွှေလင်းပေ90အကွာမှာမျက်နှာချင်းဆိုင်ပြီးရက်နေကြဥယဲကျော်ရဲ့စကားကြောင့်သူသေးကိုသေးပြစ်ခိုင်းတာများလားလို့ထင်လိုက်မိတဲ့အတွက်ကျွန်တော်လည်းရင်ထိတ်သွားရပါတယ်ပြီးတော့ဥယဲကျော်ကဆက်ပြောပါတယ်မင်းတို့နှစ်ယောက်အလေကိုဒုတ်ပစ်ချလိုက်တဲ့အခါကိုသွားကျင်တဲ့အရက်ကိုသွားပြီးလူကိုအနေရပေးနိုင်လောက်တဲ့သားကောင်တကောင်ကောင်ကိုအရင်ဥခတ်ပြီးတော့ပြစ်ယူလာနိုင်တဲ့သူကအနိုင်သမားပဲဒီစကားကြားမှကျွန်တော်လဲတပ်ပြင်းချနိုင်ပါတယ်ဒီအခါမှာရွှေလင်းကစောဒီဗစ်ရှိခိုင်90ခန့်အကွာမှာရှိတဲ့ကျိုးမင်ရဲ့အရှိမကြောပေးပြီးရက်ပါတယ်စောဒီဗစ်ကရွှေလင်းကိုစူးစူးရဲရဲကြည့်နေရကမျက်မှောင်ကျုံသွားတဲ့အတွက်ကျွန်တော်လဲစောဒီဗစ်ကိုကြည့်ရင်တန်တရာဝင်မိပါတယ်စောဒီဗစ်ဟာစိတ်လှုပ်ရှားနေပုံပေါ်ပါတယ်ရွှေလင်းပေါ်မှာနာကြည့်ပြီးတော့မဟုတ်မဟုတ်တိလှုပ်လာမှာကိုကျွန်တော်စိုးရိမ်မိသွားပါတယ်ရွှေလင်းကတော့စောဒီဗစ်ရဲ့အကြည့်ကိုရှားရှိရင်မဆိုင်ဝတ်တဲ့အတွက်မျက်လွှာချထားတဲ့ကြားကနေဇောချွေလိုပြန်နေပါတယ်သူကလဲစောဒီဗစ်အပေါ်မှာကျွန်တော်လူပဲတန်တရာဝင်သွားပုံပေါ်ပါတယ်တတော်လုံးငြိမ်သက်နေတဲ့ကြားကနေတင်းငနဲ့တနက်တန်ကြောင်ကျွန်တော်ရဲ့မျက်လုံးကြီးပြသွားခဲ့ပါတယ်။စောဒီဗစ်ဟာယုတ်ကြီးဆိုသလိုရွှေလင်းထံကိုကြည်တရောင်တဲ့တဲ့ပြစ်လွတ်လိုက်ပါတယ်။နာကြီးစိတ်ကြောင့်စောဒီဗစ်လည်းစီးပေါက်ရက်လိခြင်းလို့ကျွန်တော်ထင်မိပါတယ်။ရွှေလင်းဟာလည်းထိတ်လန့်ပြီးတော့တင်းငနဲ့တနက်နဲ့ပြန်ပြစ်ပါတယ်။သူ့ရဲ့တနက်ကြည်စံဟာစောဒီဗစ်ရဲ့အနောက်ဘက်ခလန်းလန်းရှိတစ်ပင်မှာဖောက်ဝင်သွားခဲ့ပါတယ်။စောဒီဗစ်ဟာလူကြီးဖြစ်လင့်ကစားရွှေလင်းအနာကိုတော်လက်စွာရောက်သွားပြီးရွှေလင်းနှထင်ကိုတနက်ပြောင်းဝတိထားလိုက်ပြီးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်နဲ့လင်းမြင့်လိုင်ဟာလေလက်ထဲကတနက်တွေနဲ့စောဒီဗစ်ကိုချိန်ရွယ်လိုက်ပါတယ်။
လူကြီးလူကောင်မဆန်လိုက်တာဖတ်ဒီရဲ့ပြိုင်ပွဲစားဖို့အချက်မပေးရသေးဘူးပြီးတော့ပြိုင်ပွဲရတယ်လို့မဟုတ်ဘူးလေခုတော့ပြိုင်ပွဲစည်းကမ်းဖောက်ပြီးကောင်လေးကိုပြစ်တဲ့အနိုင်ယူဖို့လုပ်တယ်ကံကောင်းလို့ပေါ့ဖာတီပြစ်ချက်ကကောင်လေးကိုလွဲချော်သွားတာကောင်လေးပြန်ပြစ်လိုက်တဲ့ကြည်စံကလည်းဖာတီကိုလွဲသွားပြီလို့ပေါ့ဗျာဒီလိုကျွန်တော်ကပြောလိုက်တယ်လို့လင်းမြင့်လှိုင်တဲ့ဦးရဲကျော်တို့တားဖာကစောဒေးဗစ်ကိုဆက်ဆုပ်ယွန်ရှာတဲ့အချိန်နဲ့ကြည့်နေကြပါတယ်စောဒေးဗစ်ကတော့တည်ငြိမ်တဲ့လေတံနဲ့ကျုပ်ဒီကလေးကိုတေးစေခြင်းမှာတော့ကြည်တတော့အကုန်ခံနာမည်ပြတ်ပြီးတော့ပြစ်တတ်စရာတော့မလိုဘူးလက်ပိုက်ကြည့်နေုံနဲ့ဒီကလေးကတေးပြီဗျာဘလို့လဲဒီအခါမှာစောဒေးဗစ်ကသူ့တနက်ပြောင်းကိုရွှေလင်းနောက်ွယ်ရှိကျုံးပင်ရဲ့အခေါင်းပေါက်တွင်ကိုထည့်ပြီးပြန်ထုတ်လိုက်ပါတယ်အလိုလေးတနက်ပြောင်းကမှသွေးတန်ရဲရဲနဲ့ကောင်းပြတ်မွေကြီးတစ်ကောင်ပါလာပါတယ်တကယ်တော့တေခေါင်းပေါက်တွင်ကတောကြီးမွေဟောက်တစ်ကောင်ဟာသူ့ထပ်ပေါက်ရှိမှပိတ်ရနေတယ်လို့ဖြစ်နေတဲ့ရွှေလင်းကိုကြိုက်ခဲရန်အတွက်ပပင်းခွက်ပြီးအခွင့်ကောင်းစောင့်နေစင်းမှာစောဒေးဗစ်ကမြင်လိုက်တဲ့အတွက်အချိန်မီပြစ်ခတ်ပြီးသားတပည့်ဖြစ်သူရဲ့အသက်ကိုကယ်လိုက်ခြင်းဖြစ်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဖြတ်မရတဲ့ကြိုးမြင့်လေးလို့အမိရတဲ့တော်မုတ်ဆူဇလန်းလေးကတော့ပြီးဆုံးသွားပြီဖြစ်ပါတယ်နောက်ထပ်ဇလန်းတစ်ပုဒ်ဖြစ်တဲ့အတက်ပညာအသိလိမ္မာလို့အမိရတဲ့တော်မုတ်ဆူဇလန်းတို့လေးကိုနားဆင်ခံစားကြည့်ကြပါအောင်နော်တာပုဟာလွန်စွာမှလက်ဖြောင်းနဲ့မုတ်ဆူကြီးဖြစ်ပါတယ်လက်ဖြောင်းဒီဆိုရ၌ပြင့်မှတ်ငြိမ်သားကောင်ကိုမှမဟုတ်လှုပ်ရှားပြေးလွှားနေတဲ့သားကောင်တွေကိုတော့ဘလို့အချိန်ဒီမှာရှိစေမလွဲအောင်ပြင့်နိုင်စွမ်းရှိပါတယ်ဒါကြောင့်မို့ကျွန်တော်နဲ့လင်းမြင့်လှိုင်ဟာအမဲပြေထွက်ကြတဲ့အခါဒီမှာတာပုပါတဲ့ခရီးဆိုရင်တော့တားကောင်တွေ့ရင်သူ့ကိုပဲဦးစားပေးပြီးပြစ်ခိုင်းလေးရှိပါတယ်။သူကတော်လဲကြမ်းပြီးတော့တားကောင်တို့ရဲ့ခြေရာကိုလည်းမလွဲတမ်းမှတ်တက်သူဖြစ်ပါတယ်။တားကောင်တို့ရဲ့ဇယိုက်ကိုလည်းနောကျိနေသူဖြစ်ပါတယ်။ပြီးတော့တာပုဟာတတော်ဝါနဲ့လက်နက်မများဆိုရပါမယ်။သူ့လက်ဆွဲတော်တနက် rifle ဦးကြီးကိုတားကောင်ကြီးကြီးတည်းထို rifle ဦးကြီးနဲ့ပဲပြစ်ခတ်တက်သူဖြစ်ပါတယ်။တနေ့မှာတော့ကျွန်တော်တို့နဲ့သူဟာပေါင်းလင်းကျိုးဝိုင်းဝင်ကြတဲ့အခါမှာကျွန်းကြောက်ပင်ကြီးအဖျားနိုင်ငှက်ခါတကောင်ကိုတွေ့ကြရပါတယ်။ကိုလင်းရေငှက်ခါတောင်ကဆေးဘက်ဝင်နေပြ။နားပြီယူတာတို့ဘာလို့ဆိုရင်လဲငှက်ခါတောင်နဲ့နားကျက်ပင်ပျောက်တယ်ဆိုပဲ။ဒီလိုကျွန်တော်ပြောရုံရှိသည်မုတ်ဆိုးတာပူရဲ့လက်တွင်ကတနက်ကကြည်စံထွက်သွားပြီဖြစ်ပါတယ်။ဒိန်ငင်းတဲ့တနက်တန်ကြောင့်ကျွန်တော်အန်အော်ပြီးမှင်တက်ကမုတ်ဆိုးတာပူကိုပြောလိုက်ပါတယ်။တရဝါနဲ့လက်နဲ့မမျှလိုက်တာဖာတီရဲ့ဘလို့လို့ငှက်ခါအတောင်ရပါတော့မလဲကြည်စံရဲ့အားကြောင့်ငှက်ခါကောင်တစားစီဖြစ်သွားပြီပေါ့ဒီလိုပြောလိုက်တော့မုတ်ဆူတာပူကကျွန်တော်ကိုပြုံးရေးကြည့်နေပြီကျွန်းချောက်ပင်ကြီးအောက်ကိုတွက်လက်တဲ့ခြေလှမ်းနေနဲ့ထွက်ခွာသွားပါတယ်သူပြန်ရောက်လာတဲ့အခါမှာသူ့လက်မှာဥကောင်မရှိတော့တဲ့ငှက်ခါကောင်လေးပါလာပါတယ်ဖာတီရဲ့ကြည်တတော့အလကားဖြစ်သွားရပြီဘလို့ဖြစ်ရမှာတော့ငှက်ခါကောင်ရဲ့အတောင်ကဆေးဘက်ဝင်နေဆိုဒီတော့ကြည်တောင်အလကားမဖြစ်တော့ဘူးပေါ့ဒီမှာအတောင်နေရတယ်လေဒီလိုပြောလာတယ်မုတ်ဆိုးတာပုကိုခြေနဲ့ဆွာကြည့်ပြီးပြုံးပြလိုက်ပါတယ်ဒီနောက်ကျွန်တော်တို့ဟာရှေးဆက်လျှောက်ခဲ့ကြပြီးပြင်းမတော်လေးကိုရောက်လာကြတဲ့အခါမှာရေအိမ်မှာရေတောက်ဆင်းနေတဲ့တောဝက်ကြီးတကောင်ကိုတွေ့ရပြန်ပါတယ်ဖာတီပြစ်ချေပြအတော်ကြီးတဲ့ကောင်အဆွေကြီးကလည်းကားပြီးခြုံမြင့်နေတာပဲအလေးချိန်တော်တော်ထွက်မယ်ဖာတီအတွက်တော့တက်ချေကြိုက်လောက်တယ်ကျွန်တော်ကထို့သူပြောလိုက်ပါတယ်မုတ်ဆူတာပူကမချိပြုံးလေးပြုံးလိုက်ပါတယ်ပြီးမှပြင်းမရွက်ပင်ကြီးအပင်အရှိကိုတွားလိုက်ပြီးတော့ဝက်ကောင်ကိုသူ့လက်တွင်ကတနက်နဲ့ထိုးချိန်လိုက်ပါတယ်မုတ်ဆူတာပူရဲ့လှုပ်ရှားမှုကိုကြည့်ပြီးကျွန်တော်အံ့ဩမိရပါတယ်အဘဲအတွက်တစ်ပင်ကိုအကာအကွယ်မယူဘဲပြင့်မှတ်ငြိမ်ရန်မုတ်ဆူဒူးထောက်လည်းမထိုင်မဲနဲ့မတ်တပ်အနေထားနဲ့တောဝက်ကိုပြင့်ရန်ကြံစည်နေပါလေလို့တွေးမိပါတယ်ကျွန်တော်တို့တွေဟာဝက်ပြစ်လို့ရှိရင်အကာအကွယ်ကောင်းကောင်းယူပြီးတော့ပြစ်တတ်ကြပါတယ်လွဲချော်မှုကိုအဖြစ်မခံအန္တရာယ်များတဲ့အတွက်ကြောင့်ပါပဲကိုကအပိုင်မပြစ်နိုင်လို့ကတော့ဝက်ကောင်ရဲ့ကမူးယူထိုးတိုက်ခိုက်ခြင်းကိုခံရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်လည်းမုတ်ဆူတာပူအတွက်စိုးရင်စီဖြစ်မိပါတယ်ဒါပေမဲ့လည်းလက်ဖြောင်းနဲ့မုတ်ဆူကြီးမှန်းသိထားတော့စိတ်ကဖြေသာပါသေးတယ်ကျွန်တော်နဲ့လင်းမြင့်လှိုင်ဟာမုတ်ဆူကြီးရဲ့လှုပ်ရက်ကိုတိတိပင်နောက်ွယ်မှာချောင်းမြောင်းကြည့်နေကြပါတယ်ဒိန်ငင်းနဲ့တနက်တန်ထွက်သွားပြီးတော့ဝက်ကောင်ရဲ့အော်တန်နဲ့အတူကျွန်တော်လည်းအထိတ်တလန့်မျက်လုံးပြသွားပါတယ်ဘလို့ဖြစ်သွားတာလဲမုတ်ဆူတာပူရဲ့ပြစ်မှတ်ဟာလွဲချော်သွားပါတယ်တောဘက်ကောင်ကရေအိုင်ဆက်ကနေမုတ်ဆူတာပူထံကိုဝလုံးတို့ပြေးဝင်လာပါတော့တယ်မုတ်ဆူတာပူကခမရကတိဆိုသလိုပဲခုန်လွှားတင်းရှောင်လိုက်ပါတယ်ဒေါမန်နဲ့ပြေးဝင်လာတဲ့တောဘက်ကောင်ကအာမန်နဲ့ထိုးပြီးပတ်လိုက်ပြင်မဲ့
ူးရဲ့တားကောင်ဖြစ်တဲ့မုတ်ဆိုးတာပုကိုလွဲချော်ပြီးပြင်းမှရွက်ကြီးပင်ကိုသာလင်းအဆွေနဲ့ပတ်မိသွားပါတယ်။အရှင်ကြောင့်တောဘက်လည်းဖင်ထိုင်ပြီးလဲကျသွားပါတယ်။ဒါပေမဲ့ကြပြာကတိဆိုသလိုချက်ချင်းလူလဲထပြီးအဝေးကိုတရှူရူထွက်ပြေးသွားပါတယ်။ကျွန်တော်နဲ့လင်းမြင့်လှိုင်လည်းမြေပြင်မှာလဲကျနေတဲ့မုတ်ဆိုးကြီးတာပုကိုပြေးပွေလိုက်ကြပါတယ်။တောပါသေးရဲ့ဘာမှမဖြစ်ပေလို့ပါတီရဲ့အသေးချာဖြစ်တာမဟုတ်ဘူးအချိန်အတော်စီးမဲ့အကောင်ကြီးနှမျောစရာကြီးဗျပြီးတော့ကန်တီပြီလို့ပေါ့ပါတီအသက်အနေရမဖြစ်တာအေးဗျဒီကောင်ကြီးရလိုက်လို့ကတော့အသားဖြတ်ရောင်းရင်ဖြင့်ငွေ 3-4,000 တော့ပြေးမလို့ချေဘူးကိုလင်းကလည်းကျွန်တော်ရဲ့စကားကိုထောက်ခံပြီးပြောပါတယ်ကျွန်တော်တို့လည်းစိုးရင်စိတ်ကြောက်ကြောင်ပြီးတော့တောဘက်ကောင်ကိုပြစ်ခတ်ဖို့သတိလစ်သွားတယ်ဗျဒီအခါမှာမုတ်ဆိုးတာပူကကျွန်တော်တို့နှစ်ယောက်ကိုကြည့်ပြီးပြုံးပြပါတယ်ပြီးတော့မှပြင်းမှရွက်ကြီးပင်မှာစိုက်ဝင်ပြီးကြိုးကြံနေတဲ့တောဝက်ရဲ့အဆွဲကိုနှုတ်ယူလိုက်ပါတယ်တောဝက်ကိုမှတ်ရင်ဒီအဆွဲကဘယ်လိုလုပ်ရမှာတော့ဒီလိုပြောလာတဲ့အတွက်ကျွန်တော်နဲ့လင်းမြင့်လှိုင်လည်းစဉ်းစားမတတ်အောင်ဖြစ်သွားကြရပါတယ်ဘလို့ကြောင့်လဲဖာတီရဲ့ဩဝက်မှန်ဆွဲစစ်စစ်ရရင်ငွေသား3သိန်းပေးမယ်လို့ငါစီကိုလူတစ်ယောက်ကဟိုးတလောကလာပြီးအမှားပါသွားတယ်လीဒါမင်းတို့လည်းအမြင်ပဲလေဒီထက်စစ်တဲ့တောဝက်မှန်ဆွေဘယ်ရှိနိုင်ပါတော့မလဲဟုတ်ကဲ့ပါခင်ဗျာအတက်ပညာအတိအလိမ်ပါလို့အမိရတဲ့တောမုတ်ဆိုးဇလန်းတို့လေးကတော့ပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာနောက်ထပ်ဇလန်းလေးတစ်ခုဖြစ်တယ်ကြွားပါလို့ခြင်းချောင်းလို့အမိရတဲ့ဇလန်းလေးကိုနားဆင်ခံစားကြည့်ကြပါဦးနော်တစ်ချက်တစ်ကောင်မြင့်မောင်ဆိုရင်အနောက်တော်တစ်ခွင်မှာမတည်သူမရှိမြင့်မောင်တော်တက်ပြီဟေးဆိုရင်တော့အိမ်မှာငရုတ်တီထောင်းထားကြပြီရောပဲအဲ့ဒီလောက်ထိတေချာတဲ့မြင့်မောင်ဖြစ်ပါတယ်ဒါကြောင့်လဲမြို့ကအပျော်ရမ်းမုတ်ဆိုးတွေမိလောင်ကုန်းကိုရောက်ရင်တော့မြင့်မောင်ကိုပဲလမ်းပြအဖြစ်ငှားကြပါတယ်ဒီလိုလမ်းပြအဖြစ်ငှားကြရဲဆိုပေမဲ့မြို့ပြန်လက်ဆောင်မပါမရှိပါပစ်စီရန်ဆိုပြီးမြင့်မောင်ကိုပဲအားကိုးအားထားပြုကြပါတယ်ကိုမြင့်မောင်ကြီးလှုပ်ဆန်းပါအောင်ဗျမြို့ကမိတ်ဆွေတွေအတွက်တောပြန်လက်ဆောင်လေးယူသွားခြင်းလို့ဒီလိုဆိုပြီးသူ့ကိုကြည်တောင်းလာထဲပေးလိုက်တစ်ချက်သာပြစ်ခိုင်းတောကောင်ကောင်ကတေချာပေါက်ရမှာဖြစ်ပါတယ်ဒီတော့မြင့်မောင်တယောက်လဲပြုံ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 နဲ့မော်ကြွားလိုနေပါတယ်တစ်ချက်တကောင်မြင့်မောင်ရဲ့လို့ဆိုထိုက်တယ်လို့မြင့်မောင်ဟာတားကောင်ကိုပြစ်ပြီးဟေးဆိုရင်လဲတေချာမှပြစ်တတ်သူဖြစ်ပါတယ်သူ့အတွက်မတေချာလို့ကတော့မောင်ထိန်ခလုတ်ကိုဘရော့မှဆွဲညှစ်လေးရှိသူမဟုတ်တနည်းကုံရင်ကုံပလိစီတေချာစွာပြစ်ခတ်ရနိုင်လောက်တဲ့တားကောင်ကိုပဲဇွဲနှပဲကြီးစွာရှာဖွေပြစ်ခတ်တတ်ပါတယ်ကျွန်တော်နဲ့လင်းမြင့်လှိုင်တို့ဟာမြင့်မောင်နဲ့ဆုံလို့ပြီးတော့အတူတူအမဲလိုက်လိုပါတယ်။ဒါကြောင့်မို့မီးလောင်ကုန်းရွာတကြီးဥဇာမဏီစီစဉ်ပေးမှုနဲ့တစ်ချက်တကောင်မြင့်မောင်နဲ့ဆုံခွင့်ရခဲ့ပါတယ်။ဒါမုတ်ဆိုးကိုပိုက်နဲ့လင်းမြင့်လှိုင်ပြီပဲ။တကြီးကမိတ်ဆက်ပြီးတော့မြင့်မောင်ကနှစ်လိုပဲပြုံးပြပါတယ်။ဒါပေမဲ့လည်းသူ့လောက်တော်တဲ့တတ်တဲ့လူတွေမဟုတ်လို့တွက်ဆထားပုံပေါ်ပါတယ်။ဒီအတွက်ကြောင့်ကျွန်တော်နဲ့လင်းမြင့်လှိုင်လည်းတယောက်ကိုတယောက်ကြည့်ပြီးပြုံးလိုက်ကြပါတယ်။မြင့်မောင်ရဲ့အားနည်းချက်ကိုလည်းသိမြင်လိုက်ကြရပါတယ်။ကဲငါလှုပ်စရာတွေရှိလို့နေခဲ့ကြကွာ။ဒီလိုဆိုပြီးတကြီးဦးစာမဏီကကျွန်တော်နဲ့လင်းမြင့်လှိုင်ကိုမြင့်မောင်ရဲ့တဲမှာထားပြီးထွက်သွားပါတယ်။ကဲဆရာလေးတို့ခဏလေးစောင့်ပါ။ဒီတနက်ပြောင်းလေးတိုက်ချုပ်ပြီးရင်တော့သွားကြတာပေါ့။အေးအေးဆေးဆေးလှုပ်ပါရပါတယ်။ဒီလိုဆိုပြီးကျွန်တော်နဲ့လင်းမြင့်လှိုင်လည်းတဲရှိကွတ်ပစ်လေးမှာအဖန်ရည်တောက်ရင်နဲ့ထိုင်ဆောင်နေကြပါတယ်။အဖေတားတုတ်ကိုင်းသွားထောင်အောင်မယ်တို့ရှိစဉ်မှာအသက်အားဖြင့် 15-20 ခန်းရှိမဲ့ကောင်လေးတယောက်ဟာခြံတွင်းမှာတုတ်ချီတင်ပြီးထွက်သွားပါတယ်ဒီကောင်ကျုပ်သားပေါ့တနက်ပေးပြစ်တယ်မကိုင်းခြင်းဘူးတဲ့မုတ်ဆိုးပညာသင်ပေးတယ်ဒါလည်းစိတ်ဝင်စားပုံမရဘူးသူဝါသနာပါတာကကြက်ထောင်ငှက်ထောင်အလုပ်ပြီပဲဗျဖေးအခြေရနင်းနိုင်မဲ့ပုံမမြင်ဘူးအော်ငယ်သေးလို့ဖြစ်မှာပေါ့နောက်တော့လည်းဖြစ်လာမှာပေါ့လေမပြောတတ်ပါဘူး။ကဲလာလာ။ချုပ်တို့လည်းသွားကြစို့။ဒီလိုဆိုပြီးမြင့်မောင်ကအကြနာတိုက်ချုပ်ပြီးသားတန်တန်ကိုပခုံးထက်လွယ်ပိုးလိုက်ပြီးကျွန်တော်တို့ကိုဥဆောင်ခေါ်သွားပါတယ်။ကျွန်တော်တို့ UDB ထွက်ခဲ့ကြတာကဘကိုးရိုးမှအနောက်ဘက်ခြမ်းကိုဖြစ်ပါတယ်။တဏီကုံလူတော်တူလျှောက်ခဲလေးတဲ့တိုင်အောင်ဘဲသားကောင်မှမတွေ့ရတဲ့အကျွမ်းမြင့်မောင်ရဲ့လက်စွမ်းကိုကြီးခွင့်မရပဲဖြစ်နေပါတယ်။ဘလို့လဲမုတ်ဆူးကြီးခင်ဗျားအစွမ်းစားမြင်လို့လို့တကူးတကလာခဲ့ကြတာဗျာ။မြင်ရမှာပေါ့မပူပါနဲ့မြင့်မောင်တယောက်တားကောင်မရပဲတောကပြန်ရိုးထုံးစံမရှိဘူးဗျဒီလိုနဲ့ကျွန်တော်တို့ဟာရှေ့ကိုတောတိုးခဲ့ပေမဲ့အချီးနီးပဲဖြစ်ရပါတယ်
ကျွန်တော်ကပြန်ကြစို့ဆိုပြီးအဆိုပြုတော့မြင့်မောင်ကသဘောတွေ့ပုံတော့မပေါ်ဒါပေမဲ့လည်းတားကောင်မတွေ့တော့ဘာတတ်နိုင်ပါမလဲအပြန်လမ်းမှာလည်းတားကောင်ရဲ့အရေးအယောင်ကိုလုံးဝမတွေ့ရပဲဖြစ်နေပါတယ်ဒီလိုနဲ့မှောင်စပြိုးချင်းရွာနာအရောက်မှာတော့ဟာဟိုရှိတနုံတော်လေးမှာတားကောင်ပြီပဲဗျာမြင့်မောင်ကပြောလာတဲ့အတွက်လှမ်းကဲပြီးကြည့်လိုက်ပါတယ်တားကောင်ကတော့ဖြင့်ရုပ်လုံးပေါ်မြင်ရခြင်းမရှိတနုံမင်တို့သာလှုပ်ခါနေပါတယ်ကျွန်တော်လည်းအသေးချာစူးစိုက်ပြီးကြည့်နေပါတယ်။ဒီအခိုက်မှာမြင့်မောင်ရဲ့တနက်ကနေမောင်းတင်တန်ကို6ခန်းချလိုက်ရပါတယ်။ဟာနေအောင်နေအောင်အသေးချာကြည့်အောင်။ကျွန်တော်ကပြကတိဟန့်သားပေးမယ်။ဒိန်ကနေတနက်မောင်းထင်းခလုတ်ကိုကွေးညွတ်ပြီးကြည်စံကထွက်သွားပါတယ်။ပြီးတော့မြင့်မောင်ကတစ်ချက်တကောင်မြင့်မောင်ပါဗျာ။ဒီလိုပြုံးစစ်စစ်ပြောပြီးတနုံတော်ဘက်ကိုခြေလှမ်းကျဲကြီးတွေနဲ့လှမ်းသွားလိုက်ပါတယ်။ကျွန်တော်နဲ့လင်းမြင့်လှိုင်တို့လည်းရင်တထိတ်ထိတ်နဲ့လိုက်ပါသွားကြရပါတယ်။တနုံတော်လီနာအရောက်မှာတော့ကျွန်တော်တို့၃ယောက်သားအံ့ဩခြင်းများစွာနဲ့အတူယင်းနဲ့ဆုတ်သွားကြရပါတယ်။တားကောင်မဟုတ်ပဲလူဖြစ်နေတဲ့အတွက်ကြောင့်ပါပဲ။လူသားတစ်ယောက်ဖြစ်နေပါတယ်။တစ်ချက်တကောင်မြင့်မောင်ပြီပဲ။သူ့လက်ချက်ပြီးတော့လူသားဟာမလှုပ်မရှက်သေးနေပြီဖြစ်ပါတယ်။ထိုလူသားရဲ့အနာမှာလည်းတုတ်ကိုင်းမှလပင်းကျိုးတန်းလန်းနဲ့တောကျက်ဖကြီးတကောင်တည်နေပြန်ပါသေးတယ်။ဖြစ်မှဖြစ်ရလေတားရဲ့။ဒါလို့ဆိုပြီးမြင့်မောင်ဟာသူ့လက်အတွင်းကမိကိုမငြိမ်သေးတဲ့တနက်ကိုမြေပြင်ကိုပစ်ချလိုက်ပြီးသားဖြစ်သူရဲ့အလောင်းကိုပွေပိုင်ငိုကြွေးနေပါတော့တယ်။တနုံတော်မှာတုတ်ကိုင်းလာဖြုတ်တဲ့သားဖြစ်သူကိုအဝေးကနေလို့သားကောင်ထင်ပြီးတော့ကျွန်တော်တားတဲ့ကြားကနေသူ့အစွမ်းကိုပြလူစောနဲ့ကြပြကတိပဲမစင်မချင်းပစ်လိုက်မိတဲ့မြင့်မောင်ရဲ့မုတ်ဆူဘဝအပီးတိုင်ဇက်သိမ်းသွားရပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။ကြွားဝါလူချင်းချောင်းရဲ့လို့အမိရတဲ့တောမုတ်ဆူဇလန်းလေးကတော့ပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။တတိလက်လို့လို့အမိရတဲ့တောမုတ်ဆူဇလန်းတို့လေးကိုလည်းနားဆင်ခံစားကြည့်ကြပါဦးနော်။လင်းမြင့်လှိုင်ကျွန်တော်နဲ့မုတ်ဆူကြီးတာမလာတို့ဟာပကံချောင်းပြားကိုအမဲကြီးပြည့်ရန်လာခဲ့ကြပြီးမိုးသေးထန်စွာရွာလာတဲ့အတွက်ဖာလာစခန်းမှာဝင်ရောက်ခိုနားနေကြပါတယ်။ဒီလိုမိုးခိုရင်းနဲ့ကျွန်တော်တို့၃ယောက်ဟာစင်မန်ကြီးတဲခင်းနဲ့ဆက်သားကြောက်ပုတ်စီစမ်းနဲ့ဝီစကီကိုတောက်စားကြပြီးမိုးဖွဲ့ဖွဲ့မှာစင်ပိုင်ကြီးစောဆန်ကြိုင်ကိုနှုတ်ဆက်ပြီးတော့ထွက်ခဲ့ကြပါတယ်။ဒီလိုနဲ့စင်စခန်းနဲ့တမိုင်ကန်းရှိဝါတော်ကိုရောက်ခဲ့ကြပါတယ်။ထိုဝါတော်ဟာလည်းစင်တို့ရဲ့စကြက်ဖြစ်ပါတယ်။မိုးရွာထားလေခြင်းကြောင့်ဝါကွဲဝါလဲတို့ကိုဂယုတဆိုင်နဲ့နင်းဖြတ်ကြော်ကြရပါတယ်။ဒီလိုလာခဲ့ရင်လည်းရှေ့ကဥဆောင်သွားနေတဲ့မုတ်ဆိုးကြီးတာမလာကဟိုရှေ့မှာစွန်ရဲတကောင်ကွာမိုးတဲလို့လာနားနေတာဖြစ်မယ်ဒီလိုဆိုပြီးတော့သူ့လက်အတွင်းရှိတနတ်နဲ့လှမ်းပြီးထိုးချိန်လိုက်ပါတယ်စုံရဲကောင်ကိုတော့အလိုပေးလိုက်ပါဘာလို့မှာတော့ကျွန်တော်တို့တားကောင်ကြီးတွေပြစ်ဖို့လာကြတာပဲကျွန်တော်ကထိုးသူပြောလိုက်ပါတယ်ကျွန်တော်ကတော့တောတောင်အတွင်းမှာအမဲပြစ်လာပြီဆိုရင်ရည်ရွယ်သတ်မှတ်ထားတဲ့တားကောင်ကိုပဲပြစ်ခတ်လို့ရှိပါတယ်ကြုံရမြင်ရတားကောင်ကိုဗယံပရာပြစ်ခတ်ခြင်းမရှိကျွန်တော်ခံယူချက်အရာပြောရင်တော့မုတ်ဆိုးစီမဖောက်လို့တဲ့သဘောဖြစ်ပါတယ်မလွှဲမရှောင်သာကိုကိုအန်ရယ်ပြုတ်လာမယ်တားရဲကောင်တို့ကသာရှောင်းတခင်ပြစ်ခတ်တတ်တာမျိုးရှိပါတယ်မုတ်ဆိုးကြီးတာမလာကတော့မုတ်ဆိုးကောင်တယောက်ဖြစ်ပေမဲ့လည်းစိတ်မြန်လက်မြန်ရှိလာပါတယ်အရက်ရှိန်ကြောင့်လည်းခတ်ထွတ်ထွေဖြစ်နေပုံရပါတယ်ကျွန်တော်တားမြင့်စကားဟာအနေငယ်နောက်ကျပြီးသူ့ရဲ့တနက်ကနေကြည်စံကထွက်သွားခဲ့ပါတယ်တနက်တန်နဲ့အတူစုံရဲကောင်ကလည်းမြေပြင်ကိုအယုတ်ကျိုးပြက်ကျလာပါတော့တယ်ဒါပေမဲ့မြေပြင်ပေါ်မှာအာယူခုံလွှားပြေးနေပြန်ပါသေးတယ်ဝေဟင်ကိုပြန်တက်နိုင်ရန်ကြိုးစားနေပါတယ်အလွတ်ပေးလို့မဖြစ်ဘူးဆိုပြီးမုတ်ဆိုးကြီးတာမလာကကျွန်တော်တို့အပားကနေလှစ်ခနဲ့ပြေးထွက်သွားပါတယ်ဝါကွဲဝါပြူတို့ကြားမှာကြော်လွှားပြီးတော့သွားနေပါတယ်ဒီလိုနဲ့မုတ်ဆိုးကြီးတာမလာတယောက်စုံရဲကောင်သာရောက်လို့နင်းနီးမှာခြေချော်လဲကြပါတယ်ရေဆူပြီးချောနေတဲ့ဘလုံးကိုတက်နှင်းပြီးတော့ဟန်ချက်မထိန်နိုင်ပဲလဲပြူသွားခြင်းဖြစ်ပါတယ်မုတ်ဆိုးကြီးတာမလာကပြန်ထပြီးတော့ခုံဆွခုံဆွပြေးလွှားရုံးကန်နေတဲ့စွန်ရဲကောင်ကိုသူ့လက်တွင်ရှိတနတ်နဲ့ကြပြကတိလွှဲရိုက်လိုက်လီမှပဲစွန်ရဲကောင်လည်းငြိမ်ချသွားပါတယ်။ငါပြစ်လိုက်တဲ့ကြည်ဟာစွန်ရဲကောင်ကိုရှက်ထီသွားတာကိုဒါကြောင့်ဒီကောင်ရုံးကန်ပြေးလွှားနိုင်သေးတာပဲ။ဒီလိုဆိုပြီးတော့မုတ်ဆိုးကြီးတာမလာကကျွန်တော်တို့ကိုစွန်ရဲကောင်ကိုထိုးပြပြီးပြောပါတယ်။ဟင်ဖာတီလက်မလဲဒဏ်ရာနဲ့ပါလား။ဟုတ်တယ်စောစောကချော်လေးတာဝါးခွဲပေါ်လက်ထောက်မိတယ်လေဒီတော့လက်ဖွားမှာဝါးရှသွားတယ်ပတ်တီးစီးထားပါလားကျွန်တော်ကပြောလိုက်ပါတယ်ရပါတယ်မဆူစလောက်တန်ရလေးပါဒီလိုဆိုပြီးမုံဆူကြီးတာမလာလဲရှေ့ဆက်သွားလိတဲ့အတွက်ကျွန်တော်နဲ့လင်းမြင့်လှိုင်လဲသူ့နောက်လိုက်သွားကြရပါတယ်ဒ
ီလိုနဲ့ကျွန်တော်တို့ဟာဝါတော်ကိုဖြတ်ကျော်ခဲ့ကြပါတယ်မိုးကလည်းဖွဲရမှာဆဲသွားပြီဖြစ်ပါတယ်ပကံချောင်းများကိုဆင်းရန်ကျုံနယ်ပင်တို့ကိုကြားဖြတ်သွားတဲ့လမ်းမြောင်ကလေးတိုင်းတောတူပြီးရှောက်ခဲ့ကြတဲ့အခါမှာရှေ့ကသွားနေတဲ့မုတ်ဆိုးကြီးတာမလာကရုတ်ချီးရက်လိုက်ပြီးနှာတူကောင်လမ်းပိတ်နေတယ်အဲ့လိုပြောပြီးသူ့လက်တွင်းရှိတနတ်နဲ့ပြစ်လိုက်ပြန်ပါတယ်နှာတူကောင်ဆိုတာကတော့မွေဆိုးကိုပြောခြင်းပဲဖြစ်ပါတယ်ရှေ့ကသွားနေတဲ့မုတ်ဆိုးကြီးတာမလာကိုဒုက္ခပေးရန်ပပင်းခွက်နေတဲ့နှာတူကောင်ဟာမုတ်ဆိုးကြီးရဲ့တနတ်ကြောင့်ဥကောင်ပြက်ထွက်ပြီးခွေကျငြိမ်သက်သွားပါတယ်တောကြီးမွေဟောက်သားကစားကောင်းနေကွာဒါလို့ဆိုပြီးမုတ်ဆိုးကြီးတာမလာကခေါင်းပြက်မွေတီကောင်ကိုကောက်ယူပွေပိုက်သွားပါတယ်ဒါနဲ့ပဲကျွန်တော်တို့ဟာပကံချောင်းတင်းကိုဝင်လာကြပါတယ်မုတ်ဆိုးကြီးတာမလာကလည်းရှေ့ကနေရှောက်နေပါတယ်ခတ်တက်တက်သွားနေတဲ့မုတ်ဆိုးကြီးကဘလို့ကြောက်ရံမသိသွားနေရင်နဲ့ခွေလဲသွားပါတယ်ဖတ်တီဖတ်တီဘာဖြစ်လို့လဲမူးလို့လားဒါလို့ဆိုပြီးကျွန်တော်နဲ့လင်းမြင့်လှိုင်ဟာမုတ်ဆိုးကြီးတာမလာအလားကိုပြေးလွှားသွားကြပါတယ်တစောင်းအနေထားနဲ့ခွေလဲနေတဲ့မုတ်ဆိုးကြီးတာမလာကိုပလက်အနေထားဆွဲလှန်လိုက်တော့လွန်မင်းစွာထိတ်လန့်သွားမိပါတယ်ဘလို့ဖြစ်တာပါလဲအသက်မရှိတော့ဘဲတကူလုံးညိုမဲလို့နေပါတယ်ဒါဘလို့ဖြစ်ရတာလဲကိုလင်းကျွန်တော်ကအန်အော်တကြီးမေးလိုက်ပါတယ်ဒီတော့ကိုလင်းကမုတ်ဆိုးကြီးတာမလာသတိလက်လို့ဖြစ်သွားတာလေသူ့လက်ဝါးမှာဒဏ်ရာရှိနေတာကိုမေ့ပြီးတော့သွေးတန်ရဲရဲနဲ့တောကြီးမွေဟောက်ကောင်ကိုပွေပိုက်တယ်မွေစိတ်တွေကပြန့်နှံ့ပြီးတော့ရောနေတဲ့မွေသွေးတွေသူ့ရဲ့လက်ကတန်ရမှာစိတ်ဝင်သွားတော့အစိတ်တက်ပြီးခုလိုဖြစ်သွားရတာပဲပေါ့ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့တောမုတ်ဆိုးဇလန်းတို့များအပိုင်းနှစ်ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်ခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ